ကိုကိုတို့ရေမင်္ဂလာပါနော်ကျမရေအသိပညာဗုဒ္ဓများကိုတင်ဆက်ပေးနေကြ Healthy Habits and Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့မှာတော့အမျိုးသမီးများတသက်မမေရှူသွားတိုင်းသတိရနေစီမဲ့တမချိတ်လေးချင်းကန်နီလန်း6သွဲကိုကျမအေးရဒီရောက်စာပြပြပေးသွားမှာဖြစ်လို့ဇန်နရဲ့မျက်နှာလေးကိုကြည့်ရင်အဆုံးထိလိုက်ပါစီမျောနာထောင်ပေးကြပါအောင်နော်ကိုကိုတို့ရေအမျိုးသမီးများကိုရှုတစ်ခါသွားတိုင်းတစ်ခါသတိရနေစီမဲ့လေ့ကျင့်ခန်းနည်းစနစ်များကတော့6ချက်တည်းရှိပါရရှင်စိတ်ကိုအရင်ဆွဲဆောင်ပါအရင်ဦးဆုံးအလေးထားမှုကိုပြသပေးပါနော်တမချိတ်လေ့ကျင့်ခန်းဆင်နေရန်ကိုသာအာတိတများမနေစေပဲသူမကိုတစိမ့်စိမ့်ကြည့်ပြီးချီးမွမ်းပေးခြင်းကသူမရဲ့လေ့ကျင့်ခန်းကိုလှုပ်လို့စိတ်များကအလိုလိုအိုင်ထွန်းလာမှာပါအချိန်ဆွဲပါအစပြိုလေ့ကျင့်ခန်းများလက်ခလဲလေ့ကျင့်ခန်းများကိုအချိန်ယူပြီးမနာတဲ့အစပြုပါခေါင်းစားချေဆုံးသွေးကြောအစုံကိုတဆင်ချင်းစီဖွင့်လှစ်ပေးခြင်းကလေ့ကျင့်ခန်းလုပ်ဖို့သူမကိုအစဉ်တည်းပိုဖြစ်စေပါရဲ့နော်သူမကိုဦးစားပေးပါသူမအကြိုက်ဆုံးလေ့ကျင့်ခန်းကိုမေးပါသူမကြိုက်သောအမြန်နှုန်းကိုမေးမြန်းပါသူမမျက်နှာလေးအားအရေးတကြီးကြီးနေရင်တမချိတ်လေ့ကျင့်ခန်းဆင်နွှဲပေးပါနော်ဒီစနစ်ကိုခဏခဏပြောင်းပါလေကြီးထိုးတစ်ခါပဇွန်တုပ်ကွေးတလဲအစာဖြစ်တဲ့ဖြင့်လေ့ကျင့်ခန်းအကွက်ပြောင်းအနည်းအမြန်ပြောင်းပေးခြင်းကသူမအဖို့နိုင်တစ်ခါမြင်တဲ့လဲဖြစ်စေပြီးလေ့ကျင့်ခန်းမှာရှင်မရှင်ဖြစ်စေပါတယ်အတန်ပြုတ်ပေးပါလေ့ကျင့်ခန်းလုပ်နေရင်ရှင်တို့ရဲ့ချီးမွမ်းတဲ့ဂျင်းတဲ့တန်များကိုသူမကြအောင်ပြုလုပ်ပေးပါဒါမှသာလေ့ကျင့်ခန်းလုပ်ရာဖုန်ကြီးတဝိုက်ချက်သားများကအလိုလိုတုံ့ပြန်ကျမရေးပိုကောင်းလာမှာပါပန်းနိုင်ရောက်သွားလဲဂယူးဆိုင်ပါအပြန်အလှန်ဖေးမှရင်လေ့ကျင့်ခန်းကြီးအဆုံးအထိရောက်သွားတဲ့အခါချက်ချင်းထသွားတာမျိုးမလုပ်ဖဲအားပေးတာမျိုးဘလို့တော်တာမျိုးလေ့ကျင့်ခန်းလုပ်ရတာထိမိစီးပိုင်တာမျိုးစသဖြင့်စကားဆမိပြောပေးပါနော်ကိုကိုတို့ရေစံဒီလေးဒီနေ့တင်ဆက်ပေးသွားတာကတော့ကျမရေးဘူးစုတာတစ်ခုများသာဖြစ်ပါရဲ့နော်နေရချားတိုင်းမှာလေအခုလိုမျိုးထိမိအစိမ့်နေတဲ့ကျမရေးဆိုင်ရာအသိပညာများကိုဆက်လက်မျှဝေပေးသွားမှာဖြစ်လို့ channel လေးကို like and subscribe လုပ်ရင်းစောင့်မျှော်အားပေးနာဆင်ကြပါအောင်ရှင်အားလုံးကိုရမ်းချစ်ပါတယ်နော်